တော်တဲ့ကညောကော့ဆလမ်မီဝေရာမတိဘူးတာလုခုလုကွဲကလတဖာဒါကကတီပါအောဝဒီမိုကရေစီတပ်ပါဘလုကညောသူမှုတို့ DKBA တော့ကညောတာမီတာခုကော့က KNU KNLA PC တဖာထွတ်တော်ပါဖလားကဝဲဖဲလာယူလီတစီတော်နီနီလောကရခိပူတာထွတ်တော်ပါဖလားဘူးလတ်တုတတူတာဘလဖောက်ခုကတိမူဘောတော့တာလုခုလုကွဲတဖာလေတကေတာသူတမဝဲကောကတိခါဝဲဝီတာမီတလူပိုမှာထွဲတာကလူပါနေတာခိနေကေဝဒူလော်တော်လောကေပါဖလားကဝဲဖဲအလီပုပါပါဖလားဘူးနီလောဝေရာမတိကမလဖို့တကတဲဝဲလတာလုခုလုကွဲလအိုဝဲဖဲဝေရာမတိတဖာဤကိုလာတဲ့ပါဟီထော်အခိုးစုကညောတုခုကောဆာ BGF DKBA အိုဝီမာဝဲလောတာမဝဲကစီနိုငါပြစ်ကင်းအာဝဒင်းတာမဝဲတာကဲကလီမှုပွဲတဖာဝီတာဆာလောတာတဖာတာတူဖဲတာတူဖလားဆောတာလုကွဲတဖာနီလောလဲဝေဘူးအိုအားမလောလက်ပွက်အိုအားလောကဝော်ဒေးဘူးကလဲတဘိုးနီတာလုကွဲလောအိုတော်တော်လူတော်ညာနီလောအိုထော်တဘလဘကတီဝဲတဘလဘနီလောမိမိတခေါတာနဲ့လောအိုတိလေတခေါတတိညာပါဝဲကြီးစီဝဲနီလော DKBA တော့ KNU KNL PC ဂရတဖာမေဂရတဖာလဆလပါစမှုကလဖဲဦးသိစင်ပဒုစုတာမဝဲချစ်ကော်ဒတ်ဘီတာခပတူလီဟိခ NCA အစကတော်နေလော